मिंगलाने खिम आशे निबिरो मोले वदाने जलावे अन्यंचा मोसी ठनामा ठनो से बिने जुनला से नये ने नाने को ना चेंटो प्याने मोले वदा दरिम्या गो टिम्ब्यावा मेशे लेकिने मने चाउ नाई को चे टेंटो आया शिरे अने इसों पूछे म्या गारो निबिरो मा नसे गा डिग्री सेंटीग्रे को नसे को ने डिग्री फारेनहाई यांगो म्यो मा नसे ले डिग्री सेंटीग्रे को नसे गा डिग्री फारेनहाई ने मले म्यो मा नसे शे डिग्री सेंटीग्रे शे सने डिग्री फारेनहाई दो फिचा बारे दिगने मने चाउ नाई को चे मोले वदा जो दुमा फाइन या शिरे पों या कपली पिले बिने मिंगला पिले औरो मा टेन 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 मा टेन चुटा ने बारे म्यमा नेगा बो मा रो म्यमा नेगा म्यो पाइन ने दारे मा टेन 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 मा टेन चुटा ने बी चेन ने दारे मा टेन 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 फिचु ने रागो टु या बारे अकु म्यन टु ने या रे टेन टेन जी गा रो डॉक्टर यो पिले बिन मा फिप पो ने रे अपु पाइन मौ नाइ चाउ बे फिप बारे असो बा अपु पाइन मौ नाइ हा नाओ नाओ म्यो बे तो युई शा ले शी बारे मिंगला पिले ओ चेन ने मा दिगने मने म्यमा सान ओ चेन 6 नाइ क्वे चेन टेन ठ्वा चेन म्या या मिंगला पिले ओ नाओ ले बाइन ने yin ne sa sa le shi de mingla pin le yo naw myaw pai india nai ngan inda paris myaw pai ne orita taw pai kan chi rong ma phit paw ni de le phya ne ye won ha myaw naw myaw be to yin sha khe bi india nai ngan inda paris myaw pai ne orita taw pai kan chi ko phet chaw win yauk khe bi phit par de kapali pin le bi ne mingla pin le yo shi taw pai lo ma mou ton le a nai ngan ma a tin tin shi ni bi jan mingla pin le yo ma mou ton le a kaung ni par de မြမပင်လေပင်မာမြို့ဝကျွန်းပေါ်ရခိုင်ကမ်းရိုးတက်တဲ့ရှောင်းနဲ့ကမ်းလွန်ပင်လေပင်တို့မှာတခါတည်းရန်မိုးတက်လေပင်များကျရောက်ပြီးလှရတင်းတင်းမှလှိုင်းကြည့်နိုင်ပါတယ်မိုးတက်လေပင်ကျစဉ်ရေပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်ထိတိုက်ခိုက်နိုင်ပါတယ်ကျန်မြမပင်လေပင်မှာလှရနေငယ်မှလှရတင်းတင်းရှိပါမယ်လှရမြင့်မှာမြို့ဝကျွန်းပေါ်ရခိုင်ကမ်းရိုးတက်တဲ့ရှောင်းနဲ့ကမ်းလွန်ပင်လေပင်တို့မှာ9ပင်မှ10ပင်ခန့်နဲ့မုဒမကွေမွန်တရင်တာရေကမ်းရိုးတက်လျှောက်နဲ့ကမ်းလွန်ပင်လေပင်တို့မှာ၄ပင်မှ9ပင်ခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာကျကျရှမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိစိနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်ပုဂိုးတိုင်းဒေသကြီးအရောက်တိုင်းဒေသကြီးရခိုင်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမိုးထချုံရွာပါမယ်။နေပြည်တော်နဲ့နေတဝိုက်အတွက်ဒီကနေ့ညနေခင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။မြင့်ဆုံးပူချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နဲ့နေတဝိုက်အတွက်ဒီကနေ့ညနေခင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးရေကြိမ်တစ်ကြိမ်တစ်ချုံရွာပါမယ်။မြင့်ဆုံးပူချိန်မှာလဲ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့နေတဝိုက်အတွက်ဒီဂရီညနေခင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။မြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်ညအတွက်ခန့်မှန်းချက်အနေနဲ့ကတော့မုတ်တုံလေအားအထင်အတင်ရှိပါမယ်။လေပြင်းအားနဲ့ရုံအခြေအနေဒီကနေ့မနေ့မြန်မာစံတော်ချိန်6နိုင်ခွဲချိန်တိုက်ထွက်ချက်များအရာမင်္ဂလာပင်လယ်အောင်နောက်လယ်ပိုင်းနဲ့ယင်းနဲ့ဆက်ဆက်လက်ရှိတဲ့မင်္ဂလာပင်လယ်အောင်နောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်တာပါရဒစ်မြောက်ပိုင်းနဲ့အော်ရီတာတောင်ပိုင်းကမ်းခြေတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရေဝန်းဟာမြောက်အနောက်မြောက်ဘက်သို့ရွှေ့ရှားခဲ့ပြီးအိန္ဒိယနိုင်ငံအင်တာပါရဒစ်မြောက်ပိုင်းနဲ့အော်ရီတာတောင်ပိုင်းကမ်းခြေကိုဖြစ်ကျော်ဝင်ရောက်ခဲ့ပြီးဖြစ်ပါတယ်။ခုတင်ပြခဲ့တာကတော့ဒီကနေ့မနေ့ခုနိုင်ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။